Yeah.
ဒီရမှာဝိရဒဝကုရဒီရမှာနပိယသောဗဒံတမင်းဘုရားကျင်တော်တော့ဘုရားတော်တမင်းကြောက်လိုက်ဗဒံတမင်းဘုရားပဲပါသာတော့မလို့တမင်းဘုအဘုံလေးတော်ပါသာမှာပေါ့ကြားလိုက်ဇက်ဘုရားအာကန်တော်ပြန်လာရဲ့ဗဒံတမင်းဘုရဒဝကုရဒီရမှာနပိယဒီကိုသာကရမတာစာတော့စာဒီအမိဒီရှင်းလိုက်တို့ပြီးတော့
ဘာတံတမေကိုဟောတိတော်ပြေရမန္တာနော်ပြရတီကိုသာတော်သာဒီနာမိဖြစ်ဤခံတဲ့ဘုရားလေးဃာဃာဒီသာတော်သာဒီနာမိဖြစ်ဤဣတိသုဒ္ဓတာသောတရင်အဘုံစိတ်တော်ဝမသာဝိတာရင်အဘုံစိတ်တော်ဝမသာဝိတာရင်ပေနေတိဉာဏ်ရှိဤရှင်းမလားရှင်ယောဂတရားကြီးကဒီရပါဏလေးကနော်ကြည်ကြာတိနာဒီကဒီပေါ်လေးကအကသဝဲမလို့လားဘာတန်တမင်းကိုခုရလိုက်ဘုရားကူ၍ဒီရပါဏပြေဒီရပါဏဘုရားဒီကိုဘုရားဒီရှိတော့မနေ့ကတော်ပြီခဲ့တော်ပါဗျာဒီတော်လေးကောင်းမကြလိုက်အဲ့ဒါပြောတယ်ဒီကဘာတန်နဲ့ဒီရပါဏရတူခဲ့ရလိုက်ပါပြရတာလည်းဓမင်းပဲဓမင်းလည်းပြရတာပြရတာကြားလာပြီဒါမှမဟုတ်ဘာသာဓမင်းကိုဘုရားတော်ကပြုတရားမှနပြရသည်ရှိတော်ပြရသည်ရှိတော်ကဲဒီတော်ပဲသွားကြတော့ပဲနော်ဟမ်ပြရသည်ရှိတော်အမှန်တော့သာတော်ပြီလေရနော်ဆိုအာကာရလေးပါကြားလာပြည့်စုံတော့မသားပြရတယ်ဟုတ်ပြည့်ရသည်ရှိတော့မသားဘူးဘယ်လိုမသားတော့သာတော်ပြီဤသားကသာတော်ဘွားဆိုကြားလာရင်ဒါမသားဘူးချင်းရပါကြားလာရင်သာတယ်ဆိုပြီးတော့သုံးတယ်ပါတော့သာတာမသားတာပဲအဲ့တော့တော့ပြီးတဲ့ကြာမှာကြည့်ရမှာပေါ့ကြည့်တော့ဗဒ္ဒံတမင်းဘူဒီယမနာပြည့်ရသည်ရှိတော့ဆိုတော့ဒီယမနာလက္ခဏာနော်အဲ့တော့လက္ခဏာဒီရမနာရပါတော့လို့ဗဒ္ဒနာဗဒ္ဒနာဗဒ္ဒနာဘုရားတိရှိတော်အဘုဒိတော်ဗဒ္ဒနာမစားတာဘုရားဟဲ့တော့တော့ဟုတ်ကဲ့တွေ့လားတွေ့ပါဘူးဗျာဘာလို့ဘူးကြတာဘောပေါက်လာရင်လက္ခဏာလက်ကြတွေ့လားတွေ့ပါဘူးဗျာဘယ်လိုပါလဲနေရာပါတတ္တမေနေအဲ့တော့တတ္တမေနော်ဒီမာမှုကြတာပရမနဲ့ပြောတာလားဟုတ်လားနော်ရှင်းလားရေဒါအတိတ်ကတော့ဖြစ်တာပေါ့ဗျာကြလားရေရှင်းတယ်နော်ဒီအဲ့ဒါကြောင့်ဒီဟာကအဲ့ဒီမှာသတ်လို့မဖြစ်ဘူးကြလားရေတော့ပေါ့ဗလားရေစာသတ်တဲ့ကောင်ကတကယ်လို့ပြရသည်ရှိတော့တဲ့ကောင်ကနောက်ကလက္ခဏာတွေကဘာဖြစ်နေပါ့မလို့ရတာဒီဟာမပြရတာပါလို့အမေကဲဘယ်မှာသတ်ပါလဲတို့ဒီဟာမှာမဲပြရသည်ရှိတော့ဟုတ်တယ်တော့ဟုတ်ပါတယ်ပြရသည်ရှိတော့ပဲလို့သာတာမဟုတ်ဘူးကြားပဲလို့ဖြစ်တာမဟုတ်ကြားလားဟုတ်ပါလားနော်ဘယ်လိုပြောတာဒီပုဂ္ဂိုလ်ကလည်းကတ်မနေဘူးလားကတ်နေစာသတ်နေကြအောင်ပြောနေတာဟုတ်ပါဘူးဘောပေါ့ဦးသိန်းတို့လည်းဘောပေါ့ဦးသားကြီးကြားလားဒီပုဂ္ဂိုလ်ကြီးနော်ဒါကြောင့်ဒါဘာမိမကောင်းတာလို့ကံလို့ပြတာကြားဘာမိမကိုက်တာလို့ပြောလို့ပြောမှတ်တယ်မသိဘူးအာကန္တဝါအာကန္တဝါညပြလာ၍ရလာ၏ဗဒ္ဒံတမင်းကိုဘုရားတော်ကွေတရားမှန်ပြရဒီကိုရလာ၏ပြရတာမသာဘူးသိမလားရေဘယ်လိုမသာတော့အာသာတော်ဆိုရင်နင်းနေမသာတာပြောတာသိမလားရေအဲ့လိုပဲလုပ်ကြတယ်တော်တွင်အဆက်ကဟိုအဆင်မပြေတာရလာ၏တရားကြောင့်ဒါဘာလို့ကြာကန္နကံကံမှတ်ခဲ့တော့ဗဒ္ဒံတမင်းကိုဘုရားတော်ကွေတရားမှန်ပြရဒီကိုဒါဘုရားလည်းပဲဘုရားတော်ကပြည့်ရမနာပြရတော့ဗဒ္ဒံသမင်းကိုရတာရေသမင်းကိုအဘုဒ္ဓေမှာသွားကြမှာနော်အဲ့ဒါပဲရှင်းမလားရေဓမ္မကံသည်အထက်ရဇာတော်ဇာတိအမေဣတိဤတို့ဒါသာသောတရားဘုရားတော်ကမသာမူတာလေးနေသိတိကြံစီပြီးရှင်းမလားရေဓမ္မကပေါ်ပြတာတိမကောင်းအောင်ရတာရေဓမ္မဘာပဲပြရမှာလို့ဘယ်ပြရကဲကဲပေါ့လို့ဆိုရတော့သောသောသာသာဒီဒီဟာနာဓမ္မကံWe are the warriors.
ကဲဘယ်လိုသိနေသည်ကျန်စီပိတိအင်းရဲ့တို့ချားပုံတော်ဒီဝတိသူနေတို့နာကြမိုက်ဤမဗေဂေဤရိနိုင်ဒုံမေသိန်းတို့ဒီဘန္နာတမင်းမူဒေတာပိကြဘုံတော်မြေသနန်းဟင်းလျာဟုဒေတာပိကြဘုံတော်ဣတိဤတို့ဣတိဤတို့ပြောဆိုကြကုန်၍ဘုဒ္ဓဝါတို့ညလိုက်မာကောလာဟလောကြီးစွာသောအုတ်ကျက်ပြက်သူညာညာသည်ကြီးစွာသောဘာတို့ဩကျေကျေဒီနန္ဒသီရပါယကြီးတော်ဩကျေကျေလူညာညာသီဟောဒီဖြစ်သည်ပြစ်တာယမေတဗ္ဗေကတိဘုံတော်သူတို့သည်နေတတာတံမရှိရဘုံသည်ဘုဒ္ဓဝါဖြစ်ကြဘုံ၏ကရဏကြလာယနေတတာတံမရှိရဘုံသည်ဖြစ်၍ဒီပေသိမ့်လိုက်ကြဘုံ၏မရမေဝဧကတာမရမဧကတာเอกัตตะตะยองโตมะชะมีวางาหิตาลิยเอกัตตะตะยองโตมะชะมีวางาหิตาลิยบัตตังตะเมโววุฑเถตุภูจะโกมีเอตังอีจองดีเกตุโกตะโตดีดาบาโรโนไลดาจองเยโกเนาะเอตังปิติกะเกตุโกตะโตดีดาบาบาเลยะไลปิติโตเตนิติยันติปิยะไลเอตังอีติกะปิตังหะละเอตังอีกะเกตุโกတို့ဒီဒီတို့သိနေသိကြသည်ဆိုရပါမယ်ဆိုသားဆိုတာကိမ့်ပဲလို့ကိမ့်ပဲလို့သိနေသိကြသည်အစီအင်းတို့အရာဝန်တော်ဒီဝန်သိသူနေလို့လားဒီမှလည်းWhat a name I look and I move on.
်စေငါဤကိုဟောလိုက်ရင်ခွဲတာဘုရားမှန်လာတယ်ကဲတတိတေတိတံဘုဒ္ဓေတို့ကြောင့်ဘုတို့ဖြစ်ဘုံကြောင့်ဘုရားနော်တံဘုဒ္ဓေတို့ဖြစ်ဘုံကိုတို့တော်ကြာရ၏သတုမလူတာသတုမလူကာမိတော်ယူစေ၍တတဒုက္ခသာယနာနိကံတံသောအာနန္ဒဝါလာ၍ခွေတတိတေတိတေတိတေတိတံဘုဒ္ဓေသာသနာတော်သောနာတို့ကိုသာသနာ